ဒီတိုင်းများလုံခြုံရေးအတွက် security CCTV control system များနဲ့လည်းထိန်းချုပ်ပေးထားပါတယ်ဒီတိုင်းများအစီအစဉ်ရဲ့အတွက်ရေတံမှုပို့တဲ့ service ပို့တဲ့နနက်9:00 နာရီမှညနေ9:00 နာရီထိဝန်ဆောင်မှုပေးထားပါတယ်ဒီတိုင်းများအတွက်ဈေးဝယ်ရလွယ်ကူစေရန်ဒီမတ်ကိုနေ့စဉ်နနက်8:00 နာရီမှည9:00 နာရီထိပိတ်ရက်မရှိဖွင့်လှစ်ပေးထားပါတယ်ရေကုန်းကန်ကိုနနက်8:00 နာရီကနေနေ့လယ်12:00 နာရီနဲ့ညနေ3:00 နာရီကနေည8:00 နာရီထိဖွင့်လှစ်ပေးထားပြီးတတ်မှတ်ဝတ်ဆောင်ရည်ကဝင်ရောက်ခွင့်ပြုမှာဖြစ်ပါတယ်။ဒီတိုင်းများမိမှုကြောင့်တော့အမိုက်ဆုံးပြည့်ရတဲ့အတွက် ground floor မှာအမိုက်ကန်ထားရှိပေးထားပါတယ်။ဒီတိုင်းများအတွက် MME service ကိုလည်းဝန်ဆောင်မှုပေးထားပါတယ်။လက်ရှိတဲ့အိမ်တင်နေထိုင်သူများအဆင်ပြေစေရန် building management team ကိုဖွဲ့စည်းပေးထားပြီးဝန်ဆောင်မှုအကောင်းဆုံးဖြစ်အောင်လဲစီစဉ်ဆောင်ရွက်ပေးလျက်ရှိပါတယ်ရှင်။